အားလုံးပဲမင်္ဂလာပါရှင် IC Korean Language Class မှာကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ EPS သင်ရိုးအသစ်ရဲ့အခန်းနှစ်ထဲက grammar နံပါတ်1လေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးမရှင်းပြခင်မှာနောက်လေဒီ channel လေးကနေပြီးတော့မှဒီ EPS နဲ့ပတ်သက်တာတွေကိုရီးယားဘာသာစကားနဲ့ပတ်သက်တာတွေကိုအမြဲမပြတ်တင်ဆက်သွားပြီးမှဖြစ်လို့subscribe လုပ်ပြီးတော့အမြဲတမ်းစောင့်ကြည့်အားပေးဖို့အတွက်တောင်းဆိုချင်ပါတယ်ရှင်ဟုတ်ပြီအဲ့ဒါဆိုစလိုက်ကြရအောင်နော်ဟုတ်ပြီအဲ့တော့ဒီနေ့အခန်းနှစ်ထဲက grammar လေးရဆိုရင် grammar နံပါတ်1ကဆိုရင်ဘာ grammar လေးလဲဆိုတော့ EAU ရေယူပြန်ပြောမယ်နော် EAU ရေယူဟုတ်ပြီအဲ့ဆိုရင်အောက်မှာကြည့်အောင်နော်အရင်ဆုံး EAU ရေယူကဘာနဲ့တွဲလဲဆိုတော့ noun အနေနဲ့တွဲပါတယ် noun ဆိုတာမြန်မာလိုဆိုရင် noun ပေါ့နော်ဟုတ်ပြီ noun အနေနဲ့တွဲတယ် EAU ရေယူ EAU ရေယူရဲ့အဓိပ္ပာယ်ကဖြစ်ပါတယ်သို့မဟုတ်ဖြစ်သလားဆိုပြီးတော့အဓိပ္ပာယ်နှစ်မျိုးရပါတယ်ပြောချင်တာကဖြစ်ပါတယ်ဆိုရင်ယူယူဝတ်ကြဖြစ်သလားဆိုရင်မေခွန်းဝတ်ကြပြောချင်တာအေးယူရဲယူသည်အမေရောအဖြေရောကိုသုံးလို့ရပါတယ်ဥပမာနောင်းနဲ့တွဲတာတနည်းအားဖြင့်နန်နေနဲ့တွဲတာဖြစ်တဲ့အတွက်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်မြန်မာလူမျိုးဖြစ်သလားလို့မေးလိုက်မယ်မြန်မာလူမျိုးဆိုတာနန်ဖြစ်ပါတယ်တနည်းအားဖြင့်နောင်းဖြစ်ပါတယ်အဲ့တော့မြန်မာလူမျိုးဖြစ်သလားလို့မေးလိုက်မယ်အဲ့ဒီဖြစ်သလားဆိုတဲ့နေရာမှာလည်းဒီအေးယူရဲယူကိုသုံးလို့ရတယ်ပြန်ဖြေဟုတ်ကဲ့မြန်မာလူမျိုးဖြစ်ပါတယ်ဆိုပြီးတော့ပြန်ပြောတဲ့အခါဖြစ်ပါတယ်ဆိုပြီးပြန်ဖြေတဲ့အခါမှာလည်းရဲယူကိုသုံးလို့ရပါတယ်အဲ့ဒါဆိုနားလည်မယ်နော်အဲ့တော့ပြန်ပြောမယ်ရဲယူဒီအရှိယာနောင်တနည်းအားဖြင့်နာနေနဲ့တွဲတယ်အတိပ္ပယ်ကဖြစ်ပါတယ်လို့လည်းသုံးတယ်ဖြစ်သလားလို့လည်းသုံးတယ်မိခွန်းရောအဖြေရောသုံးလို့ရပါတယ်ရမယ်နော်ဟုတ်ပြီအဲ့ဒါဆိုရင်အောက်မှာဆက်ကြည့်ရအောင်အဲ့ဒီအောက်မှာနောင်မှာတဲ့အသက်ပါရင် EAU တဲ့မှတ်ထားမယ်နော်နောင်မှာအသက်ပါလို့ရှိရင် EAU အသက်မပါဘူးဆိုရင်ရဲယူနဲ့တွဲပါတယ်ဥပမာအောက်မှာဥပမာရေးပြထားတဲ့ 학생ဆိုတာကျောင်းသားလို့အဓိပ္ပာယ်ရပါတယ်အဲ့ဒီမှာအသက်ပါမပါကြည့်ရတော့မယ်ကြည့်တဲ့အခါမှာစကားလုံးတွေနှလုံးသုံးလုံးဖြစ်နေရင်ဘယ်ဟာကိုပဲကြည့်ရမလဲနောက်စလုံးကိုပဲအမြဲတမ်းကြည့်ရပါတယ်ဟုတ်ပြီအဲ့တော့ကြည့်လိုက်တော့ 학생 ရဲ့ sen မှာအသက်ပါနေတယ်အဲ့တော့သူပြောထားတဲ့အတိုင်းပဲအသက်ပါတော့ EAU နဲ့တွဲလိုက်တော့အဖြေက 학생 EAU 학생ကကျောင်းသား EAU ကဖြစ်ပါတယ် 학생 EAU ဆိုတော့ကျောင်းသားဖြစ်ပါတယ်တဲ့ဒီနေရာမှာ question mark လေးထည့်ပြီးတော့မေးခွန်းအနေနဲ့လည်းသုံးလို့ရတယ်နော် question mark ထည့်ပြီးမေးခွန်းအနေနဲ့သုံးရင်တော့ကျောင်းသားဖြစ်သလားဆိုပြီးအဓိပ္ပာယ်ရသွားမှာပေါ့နားလည်မယ်နော်ပြီးနောက်တစ်ခုကချက်ဆိုတာစာအုပ်လို့အဓိပ္ပာယ်ရတယ်သူ့မှာလည်းအသက်ပါနေတယ်အသက်ပါတဲ့အတွက် EAU နဲ့တွဲမယ်ပေါင်းလိုက်တော့책이에요စာအုပ်ဖြစ်ပါတယ်အတန်ကူးပြီးဖတ်မယ်နော်အဲ့တော့ကိုရီးယားစလုံးတွေကအသက်ရဲ့အနောက်မှာအတွေဟာတွေဆိုရင်အတန်ကူးရတယ်အဲ့တော့책이에요စာအုပ်ဖြစ်ပါတယ်ဒီနေရာမှာလဲ question mark လေးထည့်လိုက်လို့ရှိရင်တော့책이에요စာအုပ်ဖြစ်သလားလို့ဘာသာပြန်သွားမှာပေါ့မေးခွန်းဖြစ်ခြင်း question mark လေးတော့ထည့်ရမှာပေါ့နော်ဟုတ်ပြီနောက်တစ်ခုက친구ဆိုတာတငယ်ချင်းအသက်ပါမပါကြည့်မယ်နောက်စလုံးလေးကိုကြည့်ရမယ်နော်နောက်စလုံးလေးဖြစ်တဲ့ဂူမှာအသက်မပါပါဘူးမပါတဲ့အတွက်ရဲယူနဲ့တွဲမယ်친구ရဲယူတငယ်ချင်းဖြစ်ပါတယ်ဒီနေရာမှာလဲ question mark လေးထည့်လိုက်မယ်ဆိုရင်တော့친구ရဲယူတငယ်ချင်းဖြစ်သလားဆိုပြီးဖြစ်သွားမှာပေါ့နော်ဟုတ်ပြီပြီးနောက်တစ်ချောင်းကြည့်မယ်နောက်တစ်ချောင်းက어머니ဆိုတာအမေလို့အဓိပ္ပာယ်ရတယ်ဒီနေရာမှာလည်းအသက်ပါမပါနောက်စလုံးလေးကိုကြည့်မယ်နောက်ဆုံးစလုံးမှာအသက်မပါပါဘူးမပါတဲ့အတွက်ရဲယူနဲ့တွဲမယ်어머니ရဲယူအဓိပ္ပာယ်ကအမေဖြစ်ပါတယ်ဒီနေရာမှာလည်းမေးခွန်းဖြစ်ချင်တယ်ဆိုရင်어머니ရဲယူဆိုပြီးတော့ question mark လေးထည့်လိုက်လို့ရှိရင်အမေဖြစ်သလားဆိုတဲ့အဓိပ္ပာယ်ဖြစ်သွားမှာပေါ့နားလည်မယ်နော်အဲ့တော့ဒီနေရာမှာမေးခွန်းမေးခြင်းတဲ့အခါအတန်လေးနားနဲ့ပြောမယ်ဆိုရင်တော့အတန်လေးကိုမြင့်ပြီးပြောရမှာပေါ့နော်ဥပမာပြန်ပြောမယ်ဆိုရင်ဥပမာပထမတစ်ချောင်းမှာပြောမယ်ဆိုရင်학생이에요ဆိုပြီးအတန်ကိုမြင့်လိုက်မယ်학생이에요ကျောင်းသားဖြစ်သလား학생이에요ကျောင်းသားဖြစ်ပါတယ်နောက်ဒုတိယ책이에요စာအုပ်ဖြစ်သလား책이에요စာအုပ်ဖြစ်ပါတယ်နောက်친구예요တငယ်ချင်းဖြစ်ပါသလား친구예요တငယ်ချင်းဖြစ်ပါတယ်어머니예요အမေဖြစ်ပါသလား
အမောနီယေယူဆိုရင်အမေဖြစ်ပါတယ်နားလည်မယ်နော်အဲ့တော့ပြန်ပြောမယ်ရဲယူဒီ noun တနည်းအားဖြင့်မြန်မာလိုဆိုရင်နာမ်နေနဲ့တွဲတယ်အတိပ္ပယ်ဖြစ်ပါတယ်ဖြစ်သလားမေးခွန်းရောအဖြေရောသုံးလို့ရတယ်အသက်ပါရင်ရဲယူအသက်မပါရင်ရဲယူအဲ့ဆိုဒီ grammar လေးကိုနားလည်မယ်ထင်တယ်နော်ဟုတ်ပြီဒါလေးကိုနားလည်ပြီဆိုလို့ရှိရင်ဖတ်စာအုပ်ထဲကလေ့ကျင့်ခန်းဝါကြလေးတွေကိုတစ်ချက်သွားပြီးရရှင်းပြပေးမယ်နော်ဟုတ်ပြီကြည့်အောင်အဲ့တော့ဒီဖက်စာအုပ်ထဲမှာ moonbot 1ဆိုပြီးရေးထားတယ်တွေ့ရနော်အမှာခေါင်းစဉ်ကရဲယူဖြစ်ပါတယ်အဲ့တော့ဒီနေရာမှာအလဲကကိုရီးယားစာပိုက်ကြီးတွေအင်္ဂလိပ်စာပိုက်ကြီးတွေကိုဒီချက်ကြော်သွားလိုက်တော့မယ်ပြောရင်ရှုံနေမှာဆိုလို့ဒါတွေမပြောတော့ဘူးမပြောဘဲနဲ့ဇယားလေးတွေ့မယ်နော်ဇယားလေးကိုကြည့်မယ်ဇယားလေးရဲ့ပထမမှာရေးထားတာ badchim ရဲ့အဓိပ္ပာယ်ဒီအသက်လို့အဓိပ္ပာယ်ရပါတယ်မြန်မာမှာဆိုလဲကတ်သက်ထသက်ဘတ်သက်ရှိရနော်အဲ့လိုအသက်တွေကိုပြောတာပါအဲ့တော့ badchim ဆိုတာအသက်အမှဘေးနာအိုလေးထားတယ်ဝိုင်းထားတယ်ပြောချင်တာကိုရီးယားမှာဆိုရင်အိုဆိုတာမြန်မာမှာဆိုရင်အမှန်ချင်းနဲ့ဆင်တယ်ပြန်ပြောမယ်နော်ကိုရီးယားရဲ့အိုဒီမြန်မာမှာဆိုရင်အမှန်ချင်းနဲ့ဆင်တယ်ပြောချင်တာ badchim ဆိုပြီးတော့အိုလေးရေးထားတာအသက်ပါရင်လို့ပြောချင်တာပါဟုတ်ပြီအဲ့တော့အသက်ပါရင် EAU နဲ့တွဲမယ်ပြီးရင်တော့သူ့ရဲ့အောက်မှာ badchim ဆိုပြီးတော့ကြက်ချီကလေးချစ်ထားတယ်ပြောချင်တာအသက်မပါရင်လို့ပြောချင်တာအသက်မပါရင်ရဲယူအဲ့တော့အပေါ်ကစာကြောင်းပြန်ကြည့်မယ်ဆိုရင်ဟုတ်ပြီ badchim เนาะအသက်ပါတယ်ဆိုရင် EAU တဲ့သူ့ရဲ့ဘေးနားမှာရေးထားတာက cop ခအောပါတ cop ရဲ့အဓိပ္ပာယ်ကခွတ်လို့အဓိပ္ပာယ်ရပါတယ်အင်္ဂလိပ်လို cup ကနေမွေးစားထားတာပေါ့နော်ဟုတ်ပြီအဲ့တော့ cop ဆိုတာခွတ်သူ့မှာအသက်ပါမပါကြည့်တော့ပါနေတယ်ပါနေတဲ့အတွက် EAU နဲ့တွဲမယ်ပေါင်းပြီးဖတ်တဲ့အခါ copy အတန်ကူးပြီးတော့ဖတ်ပါမယ် copy เนาะဒီခွတ်ဖြစ်ပါတယ်ပြီးနောက်အောက်တစ်ကြောင်းမှာเนาะအသက်မပါဘူးဆိုရင်ရဲယူနဲ့တွဲမယ်တဲ့အဲ့ဒီမှာကရှီခဲလို့ရေးထားတယ်ရှီခဲဆိုတာနိုင်ဟုတ်ပြီသူ့မှာအသက်ပါမပါကြည့်တော့မပါနေဘူးမပါတဲ့အတွက်ရဲယူနဲ့တွဲမယ်ရှီခဲရဲယူနိုင်ဖြစ်ပါတယ်အဲ့ဒါဆိုနားလည်မယ်နော်နားလည်ရင်သူ့ရဲ့အောက်ကဥပမာဝကြလေးတွေကိုသွားကြည့်ရအောင်ဥပမာဝကြလေးမှာရေးထားတာက 이건 계산기예요. 이건 계산기예요. 이건ဆိုတာဒီအရာကတော့လို့အဓိပ္ပာယ်ရတယ်ရှေ့ဆုံးက ER D gone ဆိုတာအရာကတော့ဒါအခန်းတက်မှာပါသွားပြီးသားเนาะဒီချက်လေးဒီဟာလေးကိုရှင်းပြပေးဘူးတယ်ဗီဒီယိုတင်ထားဘူးတယ်ပေါ့နော်အဲ့တော့ igon ဒီအရာကတော့ 계산기ဆိုတာ calculator ခဏန်းပေါင်းစပ်ကိုပြောချင်တာเนาะအဲ့တော့ညဖြစ်ခဏန်းပေါင်းစပ်ပေါ့အဲ့တော့ igon ဒီအရာကတော့ 계산기ဆိုတော့ခဏန်းပေါင်းစပ်သူ့မှာနောက်ဆုံးက key မှာအသက်မပါဘူးမပါတဲ့အတွက်ရဲယူနဲ့တွဲထားတဲ့ 계산기ရဲ့ယူခဏန်းပေါင်းစပ်ဖြစ်ပါတယ်တဲ့question mark မပါတဲ့အတွက်ရိုးရိုးဝက်ကြဖြစ်ပါတယ်လို့ပဲဘာသာပြန်မယ်နော်။ပြီးနောက်အောက်တဲ့ချောင်းမှာက gone ဆိုတာအဲ့ဒီ gone ကအရာကတော့ gone ဆိုတော့အဲ့ဒီအရာကတော့ 안경이에요. 안경ဆိုတာမျက်မှန် 이에요 ကဖြစ်ပါတယ် 안경이에요 ဆိုတော့မျက်မှန်ဖြစ်ပါတယ်ဒီနေရာမှာ 안경 ရဲ့နောက်စလုံးခေါင်းမှာအသက်ပါနေတဲ့အတွက် EAU နဲ့သုံးထားတာပါ 그건 အဲ့ဒါကတော့အဲ့ဒီအရာကတော့ 안경이에요 เนาะမျက်မှန်ဖြစ်ပါတယ်တဲ့ဟုတ်ပြီအဲ့ဆိုတတိယတစ်ချောင်းကြည့်မယ်တတိယတစ်ချောင်းနဲ့စတုတ္ထတစ်ချောင်းကကြတော့လေအမေးဖြေပုံစံရေးထားတာเนาะရှေ့ဆုံးကဂါတို့နာတို့ဆိုတာတွေကလူနှစ်ယောက်ရဲ့နာမည်တွေကိုကိုစားပြုဥပမာအနေနဲ့ရေးပေးထားတာဖြစ်ပါတယ်ပထမဂါဆိုတဲ့မိကွန်းမေးတဲ့သူကစပြောတယ်ဘာပြောလဲဆိုတော့ 어느 나라 사람이에요တဲ့ 어느ဆိုတာဘယ်လို့အဓိပ္ပာယ်ရတယ်နောက်ကနာရာကနိုင်ငံ 어느 나라ဘယ်နိုင်ငံ 사람ဆိုတာလူသို့မဟုတ်လူမျိုးဒီနေရာမှာတော့လူမျိုးလို့ဘာသာပြန်နော် 어느 나라 사람ဘယ်နိုင်ငံလူမျိုးအဲ့မှာ 사람 မှာအသက်ပါနေတဲ့အတွက် EAU နဲ့သုံးထားတယ် 어느 나라 사람이에요နောက်က question mark လည်းပါတယ်မေးခွန်းဝကြဖြစ်တဲ့အတွက်ဖြစ်ပါသလားเนาะတနည်းအားဖြင့်တော့မဟုတ်ဖြစ်ပါတယ်လေပေါ့နော် 어느 나라 사람이에요ဘယ်နိုင်ငံလူမျိုးဖြစ်ပါတယ်တဲ့ EAU ကိုဒီမှာမေးခွန်းနေနဲ့ဘာသာပြန်မယ်နော်ဖြစ်ပါတယ်လေအောက်မှာဖြေက베트남 사람이에요.
Vietnam ဆိုတာ Vietnam စာရမ်းကလူမျိုး Vietnam လူမျိုးအမှစာရမ်းမှာအသက်ပါတဲ့အတွက် EAU เนาะ EAU အဓိပ္ပာယ်ကဒီနေရာမှာကျတော့ဖြစ်ပါတယ် Vietnam စာရမ်း EAU Vietnam လူမျိုးဖြစ်ပါတယ်ဒီနေရာမှာကျတော့အဖြစ်ဖြစ်ရဖြစ်တဲ့အတွက် question mark ထည့်စရာမလိုတော့ဘူးအဲ့ဒီမှာဆိုရင်ကြည့်နော်အပေါ်ကဘယ်နိုင်ငံလူမျိုးဖြစ်တယ်လဲမှာဆိုရင် EAU ကိုမေးခွန်းအနေနဲ့ဖြစ်ပါသလားဖြစ်ပါသလဲလို့ဘာသာပြန်သွားတယ်အောက်ကနော် Vietnam လူမျိုးဖြစ်ပါတယ်မှာကျတော့ EAU ကိုဖြစ်ပါတယ်ဆိုပြီးရိုးဝကြအနေနဲ့ဘာသာပြန်သွားတယ်သုံးသွားတယ်အဲ့ဒါဆိုနားလည်မယ်နော်ဟုတ်ပြီအဲ့ဆိုရင်ဒီနေ့ grammar လေးက EAU ဖြစ်ပါတယ်ပြန်ပြောမယ်နော် noun တနည်းအားဖြင့်မြန်မာလိုနာမ်နေနဲ့တွဲတယ်အသက်ပါရင် EAU အသက်မပါရင် YEAU ဖြစ်ပါတယ်ဆိုပြီးရိုးဝကြလဲသုံးလို့ရတယ်ဖြစ်ပါသလားဆိုပြီးမေးခွန်းလဲသုံးလို့ရတယ်အဲ့ဒါဆိုနားလည်မယ်ထင်တယ်နော်ဟုတ်ကဲ့ပါအဲ့ဆိုရင်ဒီနေ့တော့ဒီ grammar လေးနဲ့ပဲအပြီးသတ်လိုက်ပါမယ်နောက်နေ့လည်းဗီဒီယိုလေးတွေဆက်ပြီးတော့တင်ပေးသွားပါအောင်မယ်เนาะဆက်ပြီးတော့လေ့လာဆောင်ကြည့်အားပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်